အားဖြင့်ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုသတင်းဆောင်မတွေကိုစပြီးထုတ်လွှင့်ပေးဖို့ဖြစ်ပါတယ်။ကိုဗစ် -19 လှိုင်းတရားစစ်မှုဆောင်ကြောင်းတင်ပြဖို့မှန်လားရှင်။ကောင်းပါပြီမကြီး။လှိုင်းတရားစစ်မှုဆောင်1တော်ဝင်မြန်မာအထယ်ချုပ်စက်ရုံမှာလောက်ခလာစာတိုးမြင့်ပေးရတဲ့အတွက်ဒီကနေ့ဒုတိယမြောက်နေ့အဖြစ်အလို့သမားတွေဆန္ဒပြခဲ့ကြပါတယ်။ဒီကြောင်းနဲ့ပတ်သက်ပြီးကိုကျော်ကျော်အားစူးစီးတင်ပြပေးပါပါခင်ဗျာ။ရန်ကုန်တိုင်းလှိုင်းတရားစစ်မှုဆောင်ကတော်ဝင်မြန်မာဇာတိုးပန်းတိုးစက်ရုံကအလို့သမားတစ်ထောင်ကျော်ဟာဒုတိယမြောက်နေ့အဖြစ်ဒီကနေ့ဆက်လက်ဆန္ဒပြခဲ့ကြပါတယ်။သူဘန်တလာတော့တရားကို3000ရုပ်ပဲကျင်းနေကြတယ်။အခုကသူတို့အဲ့လောက်တော့မပေးဘူးကော။သူတို့တို့ပေးတာ1900 2000လောက်ပဲရှိတယ်ပေါ့။အဲ့တော့အားလုံးကျင်းနေကြ။မကျင်းရတော့ဘာလုံးမှလည်းမဲတယ်။ဒီတိုင်းပဲဆက်နေမဲတယ်။သူတို့ဆန္ဒသူတို့ပါတီမရမကျင်းဒီတိုင်းပဲဆက်နေမဲလို့ပြောတယ်။လူရလို့ချင်းကိုရှောင်းမှာအဆုံးခံပါလား။မပေးဘူး။ဒီနေ့ကတော့ဘာလဲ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 ။အလုသမားတွေကအခြေခံလစာ3000အထိတူပီးတောင်းဆိုကြတာကိုအလုရှင်က2000ဝန်းကျင်အထိပဲတူပီးတဲ့အတွက်ဆက်လက်ဆန္ဒပြနေကြတာဖြစ်တယ်လို့အလုသမားတူကပြောပါတယ်။ဆန္ဒပြသူအလုသမားတွေရဲ့အဆိုအရတော်ဝင်မြန်မာဇာတ်ထိုးစက်ရုံမှာအသက်မပြည့်သေးတဲ့ကလေးအလုသမား40လောက်ရှိတယ်လို့သိရပါတယ်။ဆန္ဒပြနေတဲ့အလုသမားတွေကဒီစက်ရုံစီမံခန့်ခွဲမှုအောက်မှာအလုသမားတွေအနေနဲ့အခွင့်အရေးချိုးဖောက်ခံနေရတာတွေလည်းအများအပြားရှိတယ်လို့ RFA ကိုပြောပါတယ်ပြောပြဒီမှာတော့သူကပစ္စည်းထုတ်ဖို့ဆိုပြီး3000ထွက်လာတယ်သူ3000ထွက်လာတယ်ဆိုင်းထွက်လာပြီးတော့သူကပစ္စည်းထုတ်မခံဘူးလို့ပြောပြောအဲ့ဒီကသူပြောပါတယ်ပစ္စည်းကိုထိုင်ဖို့ထွက်သွားတယ်ထွက်သွားတဲ့အချိန်မှာဒီမဝိုင်းတာရယ်ဝိုင်းတာအဲ့ကူကအဲ့ဘုံပြစ်ချင်ပြီးဒီမကနမန်းလုံးကိုတော့တကယ်နားမရှိနေမလုံးနဲ့ဆိုဝိုင်းဆွဲဝိုင်းဆွဲတာအဲ့ကူကသူ့အင်ဂျင်ကိုထုတ်လိုက်တယ်ထုတ်ပြီးတော့သူ့ကိုကိုတယောက်ကလေသူ့ညီသူ့ကိုဆွဲတယောက်ကထွက်လာထွက်လာပြီးတော့ဝိုင်းဆွဲဆိုပါနဲ့ဒီမကိုစပီးစိတ်ပိုင်းရယ်ဝိုင်းသူ့မျိုးလည်းစောက်တော့ရယ်လမ်းစာနဲ့လို့တို့ပြရတာတော့တမျိုးအိလာရတယ်မလောက်ဘူးအဲ့တော့လေကျွလို့တော့လည်းအများကြီးဆဲတယ်ဒါကြောင့်ခန္ဓာိတ်ပြပြီးတော့လန့်ချောက်ခိုင်ဒီထဲမှာအလုသမားတွေကိုပါဇက်ကိုတိတ်နဲ့ပိတ်တာတနေကုန်မက်တရက်ဒဏ်ပေးတာတွေကိုစက်ယုံတာဝန်ရှိသူတွေကကျူးလွန်နေတယ်လို့ဆိုပါတယ်ဒီအမှုတွေကိုအလုသမားယုံကိုတင်ပြတိုင်ကြားလို့စစ်ဆေးတဲ့အခါမှာလဲအလုသမားကလေးတွေကိုဖွက်ထားလေရှိတယ်လို့ဆိုပါတယ်